နှစ်90ပြည့်ကရင်အာဇာနည်နေ့အခမ်းအနားကိုရန်ကုန်မြို့မဟာဗန္ဓုလပန်းချံရှိမှာဒီကနေ့မနက်ပိုင်းကကျင်းပခဲ့ပါတယ်။ကံယောဂကာလဖြစ်တဲ့အတွက်အခမ်းအနားကိုလူစုလူဝေမဖြစ်ရအောင်လူ15ဦးထပ်မပိုဘဲပြုလုပ်ခဲ့လို့သိရပါတယ်။ဒါအပြင်နှာခေါင်းစီးနဲ့ပလတ်စတစ်ကောင်းဆောင်တွေဝင်ခါတာကိုလည်းတွေ့ရပါတယ်။ဟောမနစ်ကလူတော့ဖြစ်တာပေါ့နော်။လုံးဝခုမပြည့်ဆိုတော့မှဒီနေစုစီမပေးဘူးဆိုရင်ညမမျိုးတပ်ပထမတော့တယ်။ခမဲကလေးတွေကလည်းဥဆောင်တာကလေးဒီတစ်ပါးအနေမဟုတ်ဘူး။အဲကကလေးတွေကလုံးမယ်အဲသူရဲ့ရည်ရချက်ကနေခွန်ဆက်ပြတာအလုပ်ကိုလုပ်အောင်လုပ်မယ်ပေါ့နော်။အခါကပြန်လာတယ်။ရင်းစစ်စစ်သားမယူဘူး။မယူပြီးခဲ့မယ်။ရင်းစစ်တင်တာဒီကြောင်ကြတာဖြစ်နေခွင့်ကြောင်းတာမဟုတ်ဘူး။အဲ့ဒါကျွန်တော်တို့ခွင့်ပြတာခွင့်ပြရမလို့ခွင့်ပြမယ်မလို့ပေါ့နော်။အဲ့ဒါနဲ့ပြန်လာတယ်။ဒါတနင်္လာအာနောက်တနင်္လာပြန်လာမှပြန်ချိန်တယ်။ဒါကမြို့နယ်ထွေးကပြန်ခေါ်တာ။ခေါ်ပြီးတော့မြို့နယ်ထွေးကနောက်တနင်္လာသွားတဲ့ခါမှာလုံးဝခွင့်မပြုနိုင်ဘူးညပြောတယ်။မြို့နယ်ထွေးနဲ့ကျန်တဲ့ဦးစီးတွေပါတယ်ပေါ့နော်။အလုံးလူဆယ်ယောက်ကျော်ရှိမယ်ကလေးတော်နာမည်ပေးတာပါ။အဲ့ကကြတော့အန်ဒီတို့မနစ်ကလေးတို့ပဲဒီဆိုင်ကလေး။အဲ့ကကြတော့လုံးမပါပဲတဲ့ဒီကကကျွန်တော်နှစ်ခုစားလည်းဖြစ်တယ်။လုံးကလုံးမပါဘူးလုံးမပါဘူး။ဒီများလည်းရှိမှလည်းခဲ့တယ်။ရှင်းလုံးတွေလည်းခဲ့တယ်။အာအသာနီလည်းခဲ့တယ်ပေါ့နော်။ဆက်ကိုကျွန်တော်လည်းခဲ့တယ်လုံးမပါဘူး။ဒီတော်ဆိုအလုံးဆိုးအလုံးလို့ရတယ်။ဆိုးအလုံးမဲ့ဖြစ်တယ်လုံးမပါဘူး။နောက်နောက်ချစ်တင်တော့တော်တော်လေးဆွေးနွေးချစ်တယ်တဲ့။အန်ဒီတို့တော်တော်ကြာသူဆွေးနွေး။နောက်ဆုံးကြတော့လုံးမပါပဲဖြစ်တယ်။ဒါဆိုရင်လုံးရင်တော့ကိုဗစ်ကာလတက်မှရင်15ရောက်တဲ့မပုံနဲ့ပေါ့နော်အဲဒီဒါမှမဟုတ်ဘောင်ကတ်လိုက်တယ်ပေါ့အမနစ်ကတော့ဒီဘောင်မကတ်ဘူးလေဘောင်ကတ်လိုက်တယ်အဲဒီလိုလူကန်တိုင်းပြီးမှလေးပြူလာစီစီဒီမဲ့လက်တော့ကရင်ကောင်းဆောင်စောပါဦးဟာ1950ဩဂုတ်လ12ရက်နေ့မှာကရင်ပြည်နယ်ကော့ဂရိတ်မြို့နယ်ထူကော်ကိုရွာမှာတပ်မတော်နဲ့တိုက်ပွဲဖြစ်ရာကြာဆုံးသွားခဲ့ပြီးအဲ့ဒီနေ့ကိုကရင်အာဇာနည်နေ့လို့သတ်မှတ်ကကရင်တိုင်းသားတွေကသတ်မှတ်ကျင်းပခဲ့တာဖြစ်ပါတယ်ပြီးခဲ့တဲ့2019ခုနှစ်ကတော့ကင်းအာဇာနည်နဲ့အခမ်းအနားကိုတော့ခွင့်ပြုချက်မရဘဲရန်ကုန်မှာကျင်းပခဲ့တဲ့ဆိုကဥဆောင်ကျင်းပသူပါဝင်3ဦးကိုငြိမ်းစုစီပုံမှန်နဲ့အရေးယူခဲ့ပါတယ်